ရှမ်းပြည်တောင်ပိုင်းမှာဖြစ်ပွားခဲ့တဲ့တိုက်ပွဲတွေအတွင်းအသက်10နှစ်အောက်ကလေးငယ်10ယောက်သေဆုံးခဲ့ရတယ်လို့ပအိုးလူငယ်အစည်းအရုံး PYO ကပြောပါတယ်။ရှမ်းပြည်နယ်တောင်ပိုင်းမှာစနေဘာလ21ရက်နေ့ကနေဧပြီလ20ရက်နေ့အထိဆက်လေပတ်တာကာလအတွင်းစစ်ကောင်စီရဲ့လေကြောင်းနဲ့လက်နက်ကြီးပစ်ခတ်တိုက်ခတ်မှုတွေကြောင့်အသက်10နှစ်အောက်ကလေးငယ်10ယောက်နဲ့အသက်15နှစ်အရွယ်ကလေးငယ်တယောက်သေဆုံးခဲ့ရတယ်လို့ပအိုး Youth OrganizationPYO ကဧပြီလ29ရက်နေ့ကထုတ်ပြန်ပါတယ်။တေဆုံးသွားတဲ့ကလေးတွေဟာစီဆိုင်၊ညောင်ရွှေ၊ဟိုပုံနဲ့ပင်လောင်းဒေသတွေကဖြစ်တယ်လို့ဆိုပါတယ်။အဲ့ဒီတေဆုံးသွားတဲ့10နှစ်အောက်ကလေးငယ်တွေထဲက3ယောက်ဟာလိုအပ်တဲ့ကျန်းမာရေးဆောင်ရှောက်မှုတွေလက်လံမမီတဲ့အတွက်တေဆုံးခဲ့ရတာလို့ PYO ကဆိုပါတယ်။ဒါအပြင်2024ဇန်နဝါရီလ21ရက်နေ့ကနေဧပြီလ29ရက်နေ့အထိရက်ပေါင်း68ရက်တာကာလအတွင်းမှာစစ်ကောင်စီရဲ့အကြမ်းဖက်တပ်ဖြတ်မှုတွေကြောင့်အရက်တာ66ယောက်သေဆုံးခဲ့ပြီး83ယောက်ထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ PYO ရဲ့ထုတ်ပြန်ချက်ထဲမှာဖော်ပြထားပါတယ်။